ာကုသိုလ်ရမယ်ထင်တဲ့လူတွေကဖះရှိခိုးတယ်အေးငါတော့သူများအသက်တတ်ရမှာစိတ်ချမ်းသာလို့တောပြစ်ထွက်တယ်ဟာဒါဝတ္ထုရှိထားတဲ့ဇာလန်ကိုရိုက်တာမဟုတ်ဘူးနောက်ပြီးတော့အခုဒရိုက်တာဖြစ်ရိုက်မယ်ဆိုလို့ရှိရင်လည်းဇာလန်ဆန်းဆန်းဟို location ဆန်းဆန်းလေးတွေရိုက်ချင်တဲ့အာတီတာရှိတော့ဒီဇာလန်အမျိုးအစားကိုရွေးချယ်တာကတော့producer ဒီလိုအကိုရဲ့ဒီလိုဇာလန်မျိုးလေးရိုက်ချင်တယ်ဆိုတော့အာကိုတို့အဲ့ဒီ driver back ကိုသွားကြည့်ပြီးတော့အဲ့ဒီရက်ပိုင်းမှာပဲဒီကြက်ကူအကြောင်းကလည်းဒီ social media တွေပေါ်တက်လာတော့အဲ့စိတ်ဝင်စားတော့အဲ့ဒါတွေသွားကြည့်ပြီးတော့အဓိကတော့ဇက်လန်းကိုအရင်တီဆောက်ပြီးမှဇက်ကောင်တွေကိုစွတ်ပြီးတော့ဇက်လန်းကိုတီဆောက်တာပေါ့နော်ဇက်လန်းထဲမှာဒီဘာသာရေးဆိုင်ရာတတိပေးချက်ကလေးတွေတန်ဝေကရောက်ဝယ်ရလေးတွေလည်းပါတယ်နောက်ပြီးတော့ဇက်လန်းရဲ့ခိုင်မာမှုဖြစ်အောင်ကာရိုက်တာတွေ strong ဖြစ်အောင်လည်းတီဆောက်ယူတယ်နောက် location အရာတကယ်ရှိနေတဲ့ဂူကြီးတွေတကယ်ရှိနေတဲ့အကြောင်းအရာတွေနောက်ပြီးတော့အဲ့ဒီ light call မှာအဲ့ဒီဘက်မှာလည်းရုပ်ရှင်မရိုက်တာအနည်းဆုံးနှစ်ပေါင်း60လောက်ရှိသွားပြီလို့ဒေတာကန်နေရဆိုတယ်အဲ့ဒီဘက်ကလည်းရုပ်ရှင်ရိုက်လေရိုက်တာမရှိတဲ့ဒေတာ location ကလည်းဘယ်နေရာရိုက်ရိုက်အစ်စ်တွေဖြစ်နေတယ်ဆိုတော့အဲ့ဒီကိုယ့်ရဲ့ဖြစ်ချင်မှုတွေအားလုံးပေါင်းပြီးတော့ဇက်လန်းတိဆောက်ပြီးတော့ဇက်ကောင် character တွေကိုလည်း strong ဖြစ်အောင်ဖန်တီးပြီးတော့ရိုက်ဖြစ်တာပါအကိုတို့ကရုပ်ရှင်ရိုက်တယ်ဆိုတဲ့နေရာမှာတော့ဒီ reference တွေတော့အတိအကျယူရတာပေါ့နော်ဥပမာဟိုရေးတဲ့ကြက်ကူဆိုတဲ့စကားလုံးကအစမြန်မာစာလုံးပေါက်တပ်ပုံချမ်းမှာဆိုရင်တော့ကာကြီးကိုရက်ပင်းနဲ့ကြက်ရတယ်။ဒါမဲ့အခုလက်ရှိကြက်ကူကြီးမှာဆိုင်းဘုတ်ကြီးထူထားတာအားလုံးလည်းရေးဆိုနားလည်နေတာကာကြီးရက်ရက်တတာနဲ့ပဲကြက်တဲ့အတွက်အဲ့ဒီအပြင်ဆိုင်းဘုတ်ကြီးအတိုင်းပဲကိုရောအဲ့ဒီစာလုံးပေါက်ကိုယူထားတယ်။နောက်ပြီးတော့အကြောင်းအရာလည်းတကယ်ရှိတဲ့တကယ်လက်တွေ့အခုလက်ရှိအချိန်မှာရှိနေတဲ့ဂူကြီးဖြစ်တဲ့အတွက်အကိုရောစိတ်ကူးရင်ပလော့တွေဖန်တီးပြီးထည့်လို့မရဘူး။မရတော့ဒီဂူနဲ့ပတ်သက်တဲ့တမိုင်းအထောက်ထားတွေလူတက်ဆိုင်ရာဒေတာခံနေနောက်ဆုံးအဲ့ဒီဂူကြီးရှေ့မှာနေပေါင်းမြောက်စွာတည်င်းတုံးလာတဲ့ဆရာတော်ကြီးရဲ့ဟောကြားချက်တွေနောက်လက်တွေ့အကိုတို့တကယ်တွေ့တဲ့အကြောင်းအရာတွေနောက်ပြီးတော့အဲ့ဒီဘာမှာရှိတဲ့ဟိုစာပေရင်ကျိမှုအဖွဲတွေရှိတယ်အဲ့ဒီအဖွဲတွေနဲ့ဂျိန်ဖန်များစွာကိုတို့ကတွေ့ဆုံဆွေးနွေးပြီးမှဒီဇက်ထဲမှာပါဝင်တဲ့အကြောင်းအရာတွေအမှားယွင်းမရှိအောင်ထည့်ပြီးတော့ရရတာပေါ့အဲ့ဒီအခုကြက်ကူကလည်းအဲ့ဒီလိုကူအမျိုးအစားပဲဒီသူတွေတည်တယ်မှတ်တမ်းမှရအစိုးရတော့မြန်မာနိုင်ငံမှာတတိယအရှိဆုံးဂူလို့ဆိုတယ်တတိယအရှိဆုံးဆိုပေမဲ့လည်းဒီနေ့ထိဆုံးအောင်ရောက်ဖူးတဲ့လူတယောက်မှမရှိဘူးလို့အဲ့ဒီဂူရှိမှသတင်းသုံးတဲ့ဆရာတော်ကြီးကမိန့်တယ်တခါတော့နိုင်ငံသားတွေ၄၅၆ယောက်ဒါဂူဆုံးထိရောက်ဝင်မယ်ဆိုပြီးသူတို့ပစ္စည်းကရိယာအစုံအလင်နဲ့ရောက်ပြီးဝင်သွားတာတနေ့ကုန်တယ်ပြောတယ်မဆုံးခဲ့ဘူးနောက်ဆုံးတော့ပြန်ထွက်လာတယ်လို့ပြောတယ်ကိုယ်တို့ရုပ်ရှင်ဖွဲ့တွေလည်းရသလောက်တော့တိုးဝင်ကြည့်တယ်တချို့တွေအာဆက်ဖွဲ့တွေကခလေးတွေဆိုဆက်စုပြီးတော့ဟိုထဲတွေဝင်ကြည့်တယ်သူကအဲ့ဒီဂူနဲ့တူတယ်ဆိုတာယူရီးယားဂူနဲ့တူတယ်ဆိုတာအဲ့ဒီအထဲမှာအဲ့လိုပဲကြောက်အနေအစင်းတွေရေချောင်းတွေပါတယ်အထဲမှာရှိတယ်ဒါပေမဲ့အဲ့ဒီစမ်းချောင်းရေကဘယ်ဟာစီးဆင်းလာတဲ့ရေမှန်းမသိဘူးသူကတောင်ထဲမှာပပတ်လဲမှာလည်းမြစ်ချောင်းမရှိဘူးဆိုတော့အဲ့ဒီလိုမျိုးလေးတွေစိတ်ဝင်စားစရာတွေတော့ရှိတယ်ဆုံးအောင်တော့ဘယ်သူမှမရောက်ခဲ့ဘူးအထဲမှာအဲ့လိုရေချောင်းတွေပါတယ်ရှိတယ်ဆိုတော့မြန်မာနိုင်ငံရဲ့တတိယအရှိဆုံးလဲဖြစ်တယ်လို့မှတ်တမ်းမှတ်ရလေးလဲဆိုတယ်ဆိုတော့လေအဲ့ဒီလိုကူအမျိုးအစားမျိုးပဲအားလုံးအသက်ရှူတွေကြက်တယ်ဘာလို့ဆိုကိုတို့ကလည်းဝင်နဲ့တကယ်အမှောင်လိုချင်တော့လုံးဝအလင်းမပေါက်တဲ့နေရာတိဝင်ရရတာပေါ့နော်ပြီးတော့နေရာလဲကိုတို့ရိုက်ဖို့ရိုက်ကွင်းရိုက်ကွက်လဲကျေရမယ်ကိုတို့လိုချင်တဲ့ဒီကြောက်ဆက်ပန်းဆွဲကြီးတွေပါလေလဲပါရမယ်ဆိုတဲ့နေရာလေးဝင်ရိုက်တယ်နောက်မီးရုပ်တွေနဲ့ရိုက်တော့လဲမှိုင်းနေရှိတယ်ပေါ့နောက်အသက်ရှူရတာမဝဘူးအပိုတိတာကဂူပေါက်ရောက်သွားလို့ရှင်လေအကုန်လုံးကိုအဲ့လိုနှာခေါင်းနဲ့နှိုက်ကြည့်လို့ရှင်အကုန်မှိုင်းနေကိုရှူမိထားတာနှာခေါင်းနဲ့အမဲတွေဆိုတ िश ူးနဲ့တော်တော်နဲ့ကိုထုတ်လို့ကိုမနိုင်လူတိုင်းလူတိုင်းကိုကတော့ဂူထဲမှာမသိဘူးကိုတို့အဖွဲတွေရုပ်ရှင်ရိုက်တဲ့အဖွဲတွေရောအတချို့လာကြည့်တဲ့ပြိသက်တွေရောအဲ့လိုယာနဲ့ချီရှိတာပေါ့အထက်မှာလူတရာလောက်ဖြစ်သွားမယ်နဲ့တူတယ်ညာတော့လေဆိုတော့ဟိုမီးတုပ်တွေမှိုင်းနေရလဲအများကြီးထွန်းရတယ်ဆိုတော့လေခဏခဏရိုက်ရတော့အားလုံးရဲ့နှာခေါင်းထဲမှာအဲ့ဒီဘလောက်တော့မိုင်းနေအစုပ်တဲဝင်သွားလဲတော့မသိဘူးအားလုံးနှာခေါင်းမှာလို tissue နဲ့တုံးလဲမဲနေရပဲအဲ့ဒါအကုန်လုံးအဲ့လိုမျိုးဖြစ်ကြတယ်သူကဇလန်းအရာလဲဒီကြောက်ကပယံကြီးကနေပြုတ်ကြတဲ့ block ကလည်းအရေးကြီးတဲ့ block ဆိုတော့အဲ့ဒီတောင်ထိပ်ကြီးကတက်မရိုက်လို့မရဘူးအဲ့တော့ပင်မန်းပင်တော့ပင်မန်းနဲ့ကားလည်းမရောက်ဘူးလေဆိုတော့ဒါချွေချင်းနဲ့တက်ကြရတာပေါ့ဇက်ဖွဲ့တွေဘာတွေရောခုနကဂူထဲမှာဆိုလို့ရှိရင်လဲ lighting ကောင်းဖို့အတွက်မီးလုံးကြီးတွေထွန်းရတော့မီးဟိုမီးဆက်ဆိုလို့ရှိရင်ဟိုတောင်ချီမှာထားခဲ့ပြီးတော့မီးကျိုးတွေအစင်စင်မရလို့တော့ရန်ကုန်ကျိုးတွေထပ်မှပြီးတော့ထပ်ဆက်ပြီးဟိုအခုအတွင်းထဲဒီမီးရောက်အောင်လှုပ်ပြီးမှတကယ်လိုအပ်တဲ့ lighting ကောင်းကောင်းရအောင်ဒါ DOB ဝန်လွတ်ထွက်ကလည်းအရင်စူးစမ်းထားပါတယ်ဒီကားတွေ
ดูเนี่ยพัฒน์โลกาโรซาเปอเท่าท่ามาดันมาอย่างไม่ชิวทำให้คุณอาโกเปียดรู้ว่าน้องเสียรอยเดียดีตากาเด็กแต่จีวาจีเดียวมีเนี่ยสงสารเจียอาลงอ่ะคลีโอมีเมย์ประตูมาสู้ตีนี่เดทานาอีโลดีกุยเนี่ยพัฒน์แต่ปูมีลูมีบ่ก็ยาดเนี่ยลงอ่ะที่จังเปียนท้าส่วนอาลงอ่ะเล็กขันบีโรอาลงอ่ะยงจีท้าจ่าเลยปูจะมีบ่อะไรจะเอาอย่างไรใหญ่ท้าเลยเราบีโรก็ยาเนี่ยพัฒน์โลที่ โอ้ยอยากตะโกนให้ทูบไว้ดีป่ะเนาะอะไรสิลูกเสียงเนี่ยยังรู้สิมาทุ่มเนี่ยท่าเลยเจ้าอย่างเช่นเดียวแต่แกอะไรตะโกนให้ทูบไว้กูแต่แกอุตส่าห์มีตัวตู้มีอยู่เนี่ยตู้ไปส่งเยียร์นะอะไรมิวอะไรลูกเรียนเนี่ยกูรู้ติดใจด้วยมีเมียบีตัวกูเรียนตัวทูจะนั่งทูลูเมียเอ้ยเจ้ามาปาร์ตะโกนให้ทูราส่วนยุ่งเสียงใหญ่ปวดตัดทูรามาหอบู ยุ่งเสียงเลยใหญ่กว่าแต่แกเลยตะกุตะโกนให้ทูบไว้อาศัยจีพันดีบีรออ๋อกูรู้แต่แกเลยตะโกนให้เสร็จทูเลยอะไรเฮาเลยยุ่งเสียงใหญ่เดียวเนาะไอ้รวมอยู่แต่แกตัวตะโกนให้ทูเลยเสียยี่เนี่ยตัวส่งสวยเนื้อบีไอ้ที่ท้องนั้นเส้นละแต่งกูรู้ใหญ่แก่ละอ๋อที่เศร้าเท่ามาเราปูวิตติจ้าจ้าลิลินนั่นน่ะตัวยีท่าราชีเดออ๋ออารมณ์น่าเลยอ่ะจำยังเนี่ยพี่ว่าไม่สุรุ่งเสียงตัว ตะโกนให้ทูแม่สุรุ่งเสียงตะโกนให้คู่แม่จะก้าวสายอยู่ยาเลยเอาไปไอ้ตะโกนให้โอ้ตั้มมาพูดแบบลูกเป็นมิวมาตั้มมาอย่าเลยสุรศิกังเจริญชีเลยไอ้ลูกเป็นโอ้เข้าเดนี่มาเลยประตูว่าอุ้ยบีเลวาร์เลยสมิวยูสันเซสันตลาเลยตัวมาเลวาร์เลยตะโกนให้ทูเลยเยี่ยชีเลยเนียชีเลยตัวเชิงยาดีพยายามมาลุ่มยาตัวเชิงเนี่ยตัวเลวาร์ละมิว เอาละพอมาเลวาร์เลยบ้าลูมาเลวันเอริยามาท่าโอ้สันสีทบ้าสันยีทบ้าชาปาราโรโมข้าวนารุอาซาชิเดพเช่นปวนอ่ะอะไรมีอะไรพิจารณาดีอุสาวยงจีจีเนอาลงอ่ะแต่มีลงอ่ะเราเลยเราท้าชีเลยยูยาเซนลาดคุบก็กลัวเราอารมณ์มีปวนอ่ะในงานใจตัวใหญ่มาลูกเอเชียนซานอ่ะโมก็ได้พิมาอ่ะกูที่เกียร์พี่เนี่ยสกุปยอดอ่ะเนี่ยตอนนี้บางชาวเซลล์ชีวิตยุ่งยากกูมุ่งมีชีวิตเราดีตากันแต่จีวาจีเลยสูเลย สระกูรู้ตัวใหญ่ได้ใช่ไหมเลยถ้าแกพี่เนี่ยวุ้นยิ่งเจ้าเลี้ยสุลูเชนเนี่ยนายกุญยิบาร์เลยสระตัวพี่เนี่ยมาเรื่อยๆเช่นนี้ก็ยังรู้บ่เนาะสระถ้าในงานเย่คิดว่าลงงานเลยนายทักกูอยู่เลยนับวิโดดีด้าสัญญาอยู่ยาเลยกูรู้เชื่อใจในด้านเย่เชื่อใจกันเนี่ยอยู่อาจริงๆมือเลยอ่ะพอสัญญาเลยจ่าเลยอะไรจะเอาไปได้ตัวเลยมีนสามเลยเอาที่เรามาส่วนแต่แกอยู่ยาเลยพาดีเลยจะอยู่ทุกปีเดือนสุรามิว ที่ก้าก้าที่โอ้ก็มีอะไรพิเศษบ้างเลยสักการะก้าวพามาเสจพิเลพามาเสจพิเลลูกอินเดียบิวเรมีก้าวหนึ่งของเราพามาเสจพิมาสุรายีวัจจารมีชีวาอู้ทำที่ก้าวมาไอ้ที่พามาเสจพิจันนะยีวัจจาชีเลยถ้าพาเลสอนนั้นไปที่ก้าไอ้ที่ยูยาตลีลีโอที่จะทำโอทาบีโรที่ตันทราบูตุดายาจีจันเนสิตนาพาเลยนารุกัวพาดายเนี่ยพัตตาลูโอ้วุสุราแต่ชาลูอาซาดูซาลูไม่เอา กูกูไรไม่ใส่เลยใส่เลยสุดเลยเนี่ยไอ้จู่จี้เอางูใส่เลยดูเรียไม่นี่จ้าระบ่เนาะถ้าช่วยเลยตีด้วยปีบีโดเทน่ะเด็กเราไม่ปีวตีลงที่เย่เน่ามาไอ้กูเล่าแค่เดียวอากูดูจุยเดียกูไม่ใส่แต่ชาลูซาดูสับปีโดไม่เอาไอ้เราตีลงที่เย่เน่ามาไอ้จุยดีจังยังจังจะเล่าอาจีกูกูไรใส่ยาตาสุดเลยเฮาที่เดชนะไอ้เราแต่เชียงทงมาจุยดีเต็มตัวจ้าบุบ ถ้าดีท่าจ้าบุอะไรอะไรมาเสียชีวิตป่าได้ยี่อะไรที่ดีจ้าจ้าไปเจอมาเอ๊ะอะไรกูกูอะไรไอ้ที่ขนาดเจริญพี่ดาวน์สันนั้นอะไรกูกูนั้นสันนั้นที่สาวท่าเลยส่วนอะไรที่รู้สึกที่เป็นรู้เลยจ้าเราอารมณ์มันจะตู้จ้ามาบอลรู้พี่ดาวน์เลยส่วนการที่กูมาเดี๋ยวกายกันว่าสิ่งมันน้อยกันชีวิตเอาอากูตัวมาเอารู้ต้องเส้นชีวิตกูตัวมาเลยต้องหูชีวิตเอาบ่ตัวกูเรียกว่าพยายามไม่ใช่กูกายกันไม่ใช่กูวิจิกันไม่เอาเลยพยายามไม่ใช่กูท
ားတာနေမှာပေါ့အဲ့ဒီကုသိုလ်လေးတစ်ခုရှိတဲ့အတွက် तू อ่ะပြင်းမြင်နိုင်တယ်ဆိုတဲ့ဟာမျိုးပေါ့နော်မြင်နိုင်တဲ့အခြေအနေမျိုးအခွင့်အရေးမျိုးရှိနိုင်တယ်ပေါ့နော်ဒါတွေက definitely
ထုတ်ပြလို့မရပါမယ်ဒါဆရာတော်သမတော်ကြီးတွေကိုလည်းဒါမေးစမ်းလေ့လာပြီးတော့မှဒီအကြောင်းအရာထည့်ရိုက်ထားတာပါကိုမိမကိုဟို session နဲ့အနည်း20လုံးလုံးကိုပြန်လာတာကိုစောင့်နေတယ်ဆိုတာကိုသိလိုက်ရတဲ့ယောက်ျားတစ်ယောက်ရဲ့ခံစားချက်ပေါ့ဟာကွာအမင်းကွာငါ့အလောက်တော့စောင့်နေရသလားဆိုတာမျိုးပေါ့နော်မချီတင်ခဲ့ရင်းနဲ့အဲ့ဒီခံစားချက်နဲ့အဲ့ဒီ emotion ကြီးကတော့ကိုကိုယ်တိုင်လက်ဒရိုက်တာတစ်ဖက်ကလှုပ်ရင်းနဲ့တရုပ်ဆောင်တဲ့နေရာမှာလည်းအဲ့ဒီစင်းလေးကတော့ဟာတိဒီကားကပါဝင်တဲ့ location တွေရောအကြောင်းအရာတွေကတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေဒီနေ့ဒီချိန်ဒီရှိနေတဲ့အကြောင်းအရာတွေကိုဇလန်းဖွက်တီထားပြီးတော့ဘာသာရေးဆိုင်ရာ message တွေလည်းပါတယ်နောက်ပြီးတော့ရုပ်ရှင်လည်းတကယ်စံတဲ့ရုပ်ရှင်ကတကားပါအဲ့တော့စိတ်ဝင်စားမှုလည်းစိတ်ဝင်စားဖို့လည်းကောင်းတယ်ဘုသူတလည်းရတယ်ရုပ်ရှင်ကားတကားရဲ့ရတာလည်းအပြည့်အဝပါတယ်ဆိုတော့ကြီးတဲ့လူတယောက်တော့ဒါလုံးဝသူပေးရတဲ့အချိန်ငွေနဲ့လုံးဝထိုက်တန်မဲ့ကာရကလည်းတော့ကိုယ်အမခံရပါတယ်တူတူဘုရားကြောရအောင်ဒါအနာလာပြီလက်အုပ်ချီစမ်းပါမမေလက်ညှိုးခွေးတဲ့လက်ကလက်အုပ်ချီကိုကတ်တယ်မေရဲ့ကိုရွှေတာလက်ချုပ်ပြမယ်ချုပ်ပြမယ်他撇呀你不要死耶你好你那谁露露露好少的后来不要死后来不要死